ကြည့်ရတာစိတ်သက်သာစေမယ့်ဗီဒီယိုများအားလုံးပဲမင်္ဂလာပါ။ဘာမစံပြားကနေပြန်လည်ကြိုဆိုပါရစေ။ဒီနေ့ဗီဒီယိုမှာကြည့်ရတာစိတ်သက်သာအေးချမ်းစေတဲ့ဗီဒီယိုတွေကိုစူးစီးတင်ဆက်ပေးထားပါရစေ။အဲဒါကြောင့်မို့လို့အေးစေးသက်သာထိုင်ပြီးတော့ကြည့်ရှုအနားယူလိုက်ကြပါဦးခင်ဗျာ။ရွှေဥတွေကိုဒီလိုသာပြုတ်လုလို့ရမယ်ဆိုရင်ရွှေဥတဲ့ငန်းပုံမြင်ထဲကလိုတရက်ဥတစ်လုံးရဖို့စောင့်နေစရာမလိုတော့ပါဘူး။ဒီတရုတ်စစ်သားတွေခြိတက်နေတာကဗီဒီယိုဂိမ်းတွေကလိုပဲခြေထောက်တွေပြိုင်တူရှောက်လန်းနေတာအစ်စ်လိုတော့မထင်ရပါဘူး။မျက်နှာချက်ကစေးသားတွေကိုညီအောင်လှုပ်ရတာစိတ်ရှုပ်စရာပါ။ဒါပေမဲ့ဒီလူကတော့အေးဆေးပဲပြုတ်လုသွားပါလိမ့်။ဒီလူကတော့မြေအိုးလှုပ်တဲ့နေရာမှာဇရာတယောက်လားဓာတ်မဟုတ် Ghost ရုပ်ရှင်တဲကဝိညာဉ်တစ်ခုခုကကူညီနေတာလားမသိပါဘူး။ဖုန်းတွေ laptop တွေမှာလက်ပွေအရာတွေနဲ့ရှုပ်နေတာကိုမကြိုက်တဲ့သူဆိုရင်တော့အဲ့ဓာတွေကိုရှင်းလင်းတဲ့ခါမှာစိတ်ကြည်နက်သွားစေတဲ့မူမျိုးကိုခံစားဘူးကြမှာပါ။ပြီးပြီဆိုနဲ့တီထွေမှုဆိုတာမရှိဘူးပြောကြပေမဲ့ဒီမဟုတ်ဖို့တမရဲ့ပုံကိုတစ်ချက်ကြည့်ကြည့်လိုက်ပါဒီလိုဘီလက်မီချောတဲ့ဆက်တွေရှိတာအရင်ကမတွေ့ဘူးပါဘူးဒီလိုသာဆိုရင်အလုတမားတွေအတွက်အများကြီးအချိန်ကိုတတ်တာစေမှာဖြစ်ပါတယ်အားကောင်းတဲ့ရေပန်းတစ်ခုရှိတာကိုတန်ရှင်းလှုပ်တဲ့အခါမှာအတော်လေးစိတ်ကြည်နက်စရာကောင်းပါတယ်အန်အားတဲ့မို့ကောင်းတဲ့အလိုလျောက်ဆက်ပါပဲစာလုံးတွေကိုကြာပန်းကောက်ယူပြီးဘလို့များအစီအစဉ်တကြစီစဉ်ပေးသွားပါလိမ့်ဒီမျက်ရည်တမကလည်းပရိုကြနေရလားဝီကြောင်နေရလားမပြောတတ်ပါဘူးစပုံမူးတိုင်းကိုမေးကြည့်ပါသူရဲ့လက်ရာတွေကိုအလဟတ်သက်ဖြစ်သွားမှာကိုမကြိုက်ကြပါဘူးဘလောက်ပဲထုတ်လို့ရေးပိုင်းမှာအလိုလျောက်ဆက်တည်ရှိနေနိုင်ပေမဲ့အဆုံးသက်လက်ဆက်တတ်တဲ့အပိုင်းမှာတော့လူသားစစ်တယောက်ကတော့လူစင်မြဲပါလမ်းတင်ကေတာတွေဆေးချေရတာကလော်ယိုးထုံးစံတစ်ခုပါတင်းလိုအပ်တာကလက်ကိုတည်ငြိမ်အောင်ထားပြီးတော့ဆေးဝါတွေလိုင်းတွဲမှာပဲရှိနေဖို့ဖြစ်ပါတယ်ဒါကဒိုနတ်တွေကိုတကားရီလမ်းဖို့အကောင်းဆုံးနည်းပါကားမှန်တုတ်တန်တွေကိုအတူခိုးပြီးဒီလူကသူ့ရဲ့လမ်းတစ်ကိုချုံးမွေအောင်ပြုလုပ်သွားပါတယ်ဖနက်တွေကအစတကူလုံးအပြာရောင်ဖြစ်နေပုံကိုကြည့်ရတာဒေါင်းတထောင်မှာသူ့ကိုယ်သူပါဈေးဖြန့်ပြစ်လိုက်ရပါလိအိမ်ကိုကြောက်ခဲပုံလှုပ်ချင်ပေမဲ့ဘတ်ဂျက်ကုန်သွားတဲ့အခါအသေးရက်တွေလှီးဖြတ်တာဒီလောက်လွယ်လွယ်ကူကူဖြစ်မယ်လို့မထင်ပါဘူးတကယ်တော့ဒီဆက်ကအမြင်လေနေတာဖြစ်ပါတယ်မိုးရင်းစီးဖနက်တွေကို hydraulic pressure နဲ့အတရာထုတ်လုပ်နေတာပါဒါကလေသမားတယောက်လေကွင်းထဲမှာဘယ်သည်ခွဲနေတာပဲဖြစ်ပါတယ်ရေခဲမုတ်တွေအေးပြောကြသွားတာဝမ်းနေစရာပါဒါပေမဲ့ဒီလိုပုံစံပျော်ကြမယ်ဆိုရင်တော့ကြည့်ရတာတမျိုးပဲပန်းကြံတိုင်းမှာအပင်တွေကိုဖြတ်တောက်ပြုတ်ပြင်ဖို့လိုပါတယ်။ဒါပေမဲ့ဒီလိုညီညာတဲ့ပုံစံမျိုးကိုတမယိုးကျလိုက်ညံ့မယ်ဆိုရင်နေပေါင်းများစွာလေ့ကျင့်ထားမှရပါလိမ့်မယ်။ဘီလက်မီချောဖို့ဆက်တခုမဝဲနိုင်သေးရင်လည်းပြဿနာမရှိပါဘူး။ဒီတိုင်းပြုတ်လုလိုက်ရုံပါပဲ။ဖန်ခွက်ထဲမှာအဆုံးမတက်ခင်တက်ခီလာရဲလုတဲ့ဒီကြောက်စရာပင်တွေကကန္နာရထဲမှာပေါက်ဖွားရှင်တန်ကြပါလိမ့်။လေသမားကတော့အသာရပဲလှီးဖြက်ပြစ်ပါလိမ့်။ဒီရိုလာကိုစတာကဘာမီတာထရီဂန်တွေကနေထွက်လာရတယ်လို့ပဲ။ဒီတကြားလုံးဆွဲဆက်ကကြည့်မိလိုက်ရင်ခဏလောက်ကြောင်ပြီးမေမောသွားစီမှာပါ1958ခရဲကဒီကိုရှိနေကကော်ဖီဖိတ်စင်ဒါတွေကနေကာကွယ်ပေးနေပါလေစပယ်ညက်ဆိုင်ဒီမှာစံတဆရာကတင်တုံးထားနဲ့ထောင်းဖြတ်တဲ့ချိန်မှာထွက်လာတဲ့အတန်နဲ့ခန်းစားမှုကလည်းတကယ်စိတ်သက်သာစရာပါတင်းနစ်ကစားကွင်းထဲမှာလိုင်းတက်ဆွဲပြီးဆေးတုတ်တာကလည်းကြည့်လို့ကောင်းနေမြင်ကွင်းတစ်ခုပါဒီလိုလေစာမျိုးရှိမယ်ဆိုရင်တော့တန်ကြီးတက်နေတဲ့အကျွေးစီတစ်စိကိုတန်ရှင်းလှုပ်ဖို့တိတ်မခတ်ပါဘူးရုတ်တရက်ကြည့်ရင်အကွက်ဖော်ထားတယ်လို့ထင်ရပေမဲ့တကယ်တမ်းအဲ့ဒါကဖုံမုံနေလိုင်းချားတဲ့ရောက်နေတာဖြစ်ပါလေ။တင်းရဲ့ပစ္စည်းဟောင်းတွေကိုတစ်လွင်တောက်ပသွားစေခြင်းရင်နှစ်ပေါင်းများစွာတန်ကြီးတွေကိုဖျက်ပေးမဲ့အားကောင်းတဲ့လေစာတစ်ခုပဲလိုပါလေ။နေသားတော်မျက်ချောက်လန်းဆိုတဲ့ဇကားကိုဒီလေသမားကအတိအကျလိုက်နာတဲ့ပုံပဲ။ရဘာလက်အိတ်တွေကအယောင်မျိုးမျိုးနဲ့လာပေမဲ့ထူထဲတဲ့ရဘာရည်ထဲကိုမထိုးနိုင်မီရိုးရိုးထည်သားလက်အိတ်တွေပဲဖြစ်ကြပါလေ။ရိုးရိုးထည်သားလက်အိတ်တွေပဲဖြစ်ကြပါလေ။ဒီဆက်ကိုကော်စောခွာဆက်လို့ခေါ်ရလိမ့်မယ်ထင်ပါလေ။ဒါကနောက်ထပ်ဆေးတုံတွေတစ်ခုပါပေါ်ပွက်ဆူနေတဲ့ဆေးရည်တွေမဟုတ်ပါဘူးဆေးမုံတွေပဲဖြစ်ပါလိမ့်နောက်ထပ်ရိုက်မဲ့ Fast and Furious ရုပ်ရှင်တွေအတွက်စတန်သမားလိုရင်ဒီတရုပ်ဖွဲ့ကိုခေါ်ပြီးအသုံးပြုတင်ပါလိမ့်ဒီလိုလျှင်မြန်တဲ့နှုံးနဲ့ဂျုံတွေကိုရိတ်သိမ်းနိုင်တာအကောင်းဆုံးဒေါ်လာ3သန်းထံရင်းနှီးမြှုပ်နှံမှုပါပဲအချိန်တစ်ခုလောက်ပကံပြားထုတ်ပိုးပြီးတဲ့နောက်မှာကျွမ်းကျင်လာပြီးဒီလိုသမားတွေလို10စက္ကန့်တွင်ပကံပြားတစ်ပုံရအောင်ပြုတ်လုလာနိုင်ပါလိမ့်မယ်ခင်ဗျာလူတစ်ယောက်ကရှုပ်မြည်ကွက်လက်မှာလူသွားလန်တစ်ခုဖောက်လုပ်နေတာပါဂျွန်တယ်ရီလေထွန်ဆက်တွေကို1838ခုနှစ်ကလေးကစတင်လာခဲ့တာပါဘူးတစ်ခုတည်းကအရေးတွေကိုနောက်တစ်ခုတည်းတန်းတန်းမမတ်လောင်းထည့်လိုက်နိုင်တာကလည်းထူးဆန်းတဲ့ခံစားမှုတစ်မျိုးပါပဲကိုရှင်တွေကိုတန်ရှင်းလှုပ်တဲ့အခါမှာကိုစဝေတုံးကဘာយ៉ាងလဲဆိုတာပြန်မှတ်မိလာပါလိမ့်မယ်ဒီလူဓာရှင်နဲ့ခရစ်စမတ်ပင်လုပ်နေတာကအေးဆေးပဲဗျခောက်ဆွဲဆယ်ပွဲစာလောက်အမြန်ချက်ဖို့လူလာတဲ့အခါလက်လုံးတကြားလုံးအမာတွေကိုဖျက်တောက်တာကလည်းထူးထူးခြားခြားစိတ်ဝင်စားစရာပါဒီလူရဲ့ခွင်းတွေနဲ့ချောမွေစွာတယုတ်ပြမှုကအိပ်ပျော်သွားစေနိုင်လောက်ပါတယ်တက်တုံးတွေကိုအညီညာတပြိုင်နဲ့တည်းဖျက်တောက်နေတာပါဒီလိုအချိန်မှာလက်ကိုတတိထားဖို့အရေးကြီးပါတယ်ဓာသမားတွေကသူတို့လက်ထဲကဓာကိုပေါပါသွက်လက်စွာကင်ဆောင်ကြပါတယ်ဒီလူကတော့သူ့ရဲ့ကိုမှလှည့်ပတ်ပြသွားပါတယ်ဒီဗီဒီယိုကမြန်ထားတာမဟုတ်ပါဘူးဖျဲသည့်အမြန်ခွဲဖို့လိုတဲ့အခါမှာအသုံးပြုကြည့်ကြနိုင်ပါတယ်
ဒါကတော့အင်ကောင်မိုးကိုလျက်ကတက်ဆင်ထားတာဖြစ်ပါတယ်။လှပတဲ့ယာရီကိုဖျက်ဆီးရတာမှကြိုက်ပေမဲ့တစ်သားတိုင်တွေထိုင်ကုန်တွေကလှပတဲ့ပုံစံတွေကတကယ်တော့ဈေးချေထားတာပါ။ဒါကတော့အိတ်တွေကိုအစီအစဉ်တကျဇက်တိုက်ချနေတာပါ။မုံဖြူတွေအများကြီးလှုပ်ဖို့လိုလာရင်တော့ဒီလိုစက်မျိုးကိုစမ်းသုံးပြုကြည့်သင့်ပါတယ်။ဈေးတုတ်တဲ့ရိုလာကဈေးရည်တွေစစ်ထုတ်ရတာကလည်းစိတ်ကြေနပ်စရာတစ်ခုပါ။ပြန်ဘူးရိုးတန်တွေကျိတ်ဆက်ကိုဖျက်ပြီးအမုံတွေအနေနဲ့ထွက်လာတာကလည်းစိတ်သက်သာစရာပါ။ပယံတွေအုတ်ခဲပြည့်တယ်လို့ပဲဒီလေသမားတွေဖျဲသီးကိုတတရာရာခူးယူနေကြတာပါ။ဒေါင်ဖြဲချောကလက်ကိတ်တွေအစီကြီးသွားနေတာပါ။ရောင်စောခဲတန်တွေထုတ်ပိုးနေတာဖြစ်ပါတယ်။ကြိုကြိုစားစားလှုပ်ကင်ဖို့တက်ပပနဲ့နဲ့ရှိဖို့ပဲလိုပါတယ်။ဒီကြုံကချော်ရည်တွေစီးကြနေတယ်လို့ပဲ။စပားကိုလက်နဲ့ဆိုင်တဲ့ခုနှစ်ကကုံလွန်ခဲ့ပါပြီ။သူများနိုင်ငံဒီမှာပါခင်ဗျာ။ကျွန်တော်တို့စီမှာတော့ဒီလိုဆက်မျိုးတွေ့ရဖို့လိုအောင်မယ်ထင်ပါတယ်။အပင်ဒီတော့တရားဥပဒေနဲ့လက်ကပြင်းမလွတ်ပါဘူးဒီပင်ကိုလက်ထိတ်ခတ်ဖမ်းဆီးနေတာတော်တော်ဆိုးတဲ့တခုခုလုပ်ခဲ့လို့ပဲဖြစ်ပါလိမ့်မယ်မော်ရိုကိုမှာလက်ဖိတ်တောက်ရတာဘာမှအရက်တောက်ရတယ်လို့ပဲဒီစပွဲတို့မလေးကသူကျွမ်းကျင်တဲ့စကေးနဲ့လက်ဖိတ်ဇက်တွေကိုတစ်စက်မှမဖိတ်ပဲလှက်ပက်ပြပြီးကတ်စတမာတွေကိုဆွဲဆောင်နေပါတယ်ကဲအားလုံးပဲကျေးဇူးထူးပင်တင်ရှိပါတယ်